ဥဆိုဆောင်နဲ့ပတ်သက်လို့ကတော့လေမယ်ဒီဘယ်လိုမျိုးမြင်မိလဲဆိုတော့မယ်ဒီလည်းဘာပဲပြောအရင်ဟိုရင်းနေတဲ့သူလည်းမဟုတ်ဘူးသိရတဲ့သူလည်းမဟုတ်တဲ့ခါကျတော့ကို့အနေနဲ့ဒီလိုမျိုးအပေါ်ယံကြည့်မယ်ဆိုရင်ပေါ့နော်အများကြီးလေးစားဖို့ကောင်းတယ်အတကယ်လည်းဟိုသူ့ရဲ့စိတ်စေတနာကိုလည်းသူ့ရဲ့မျက်နာမှာလည်းအများကြီးပေါ်လွင်တယ်လို့မသိမြင်မိရပေါ့နော်ဘာလဲဆိုရင်မြန်မာနိုင်ငံမှာရောတကဘာလုံးမှာရောချမ်းသာတဲ့သူတွေကတော့အများကြီးရှိတယ်ဒါပေမဲ့ချမ်းသာပေမဲ့ကိုချမ်းသာတဲ့အရာကိုတနိုင်ငံလုံးနဲ့ဒီလူမှုပတ်ဝန်းကျင်နဲ့လူတွေနဲ့ဟို sharing လုပ်ပြီးတော့ဒီလိုမျိုးကောင်းသောအရာတွေလုပ်ဖို့ဆိုတာကဒါလူတိုင်းမှာမရှိတဲ့အရာပေါ့နော်ပြီးတော့လူတိုင်းကစိတ်စေတနာမကောင်းဘူးပေါ့နော်အဲ့ဒါကြောင့်မလို့သူကဒီလိုမျိုးတွေလုပ်နေတဲ့အခါမှာကျတော့လေမယ်လို့နေတဲ့အများကြီးလေးစားအတူယူမိတယ်ဟိုတကယ်လဲဂျေဇုလဲတင်တယ်စိတ်ထဲကနေပြီးတော့လေဟိုပြီးတော့သူလုပ်နေတဲ့အရာကကောင်းမကောင်းဆိုတော့ကိုလည်းသူကိုယ်တိုင်လည်းသိပြီးတော့ဒါကလူမှုပတ်ဝန်းကျင်အတွက်ငါတယောက်တည်းအတွက်မဟုတ်ဘူးဆိုတော့သူအကျိုးကိုသူမကြည့်ပဲနဲ့ပေါ့နော်အလုံးရဲ့အကျိုးကိုသူကြည့်ပြီးတော့ဒီလိုမျိုးလုပ်နေတဲ့အရာဖြစ်တဲ့ခါကျတော့လေအများကြီးလေးစားပါတယ်လို့မလီနေနေသူလှုပ်သွားတဲ့အရာတွေကတကယ်ကိုပေါ့နော်အလူငယ်တွေသူတည်ယူစရာတွေပဲဖြစ်တယ်ဟိုပြီးတော့ဟိုလူဆိုတာကငွေရှိသွားတဲ့ခါကျရင်မောက်မှာတက်တယ်အာပြီးတော့ဟိုကက်စီနိုတာမျိုးတွေရှိရယ်စိတ်စေတနာတွေပျောက်သွားတာမျိုးတွေရှိရယ်ပေါ့နော်မေတ္တာတောင်မှပျောက်သွားတဲ့ဒီဖြစ်တာမျိုးတွေရှိရယ်ပေါ့နော်ဒါပေမဲ့သူ့ကိုကြည့်ချင်းအဖြစ်ဩအာတကယ်လို့များတာပေါ့နော်ဟိုကိုယ့်ရဲ့ရှေ့ဘဝမှာရောဘယ်လိုမျိုးတွေကြိုးစားရမယ်ဘယ်လိုမျိုးတွေလုပ်ရမယ်ဆိုရအောင်အများကြီးတင်ယူမိရယ်ပေါ့နော်ပြီးတော့နောက်တစ်ခုကကျတော့အာ तू ကတုံညကနေပြီးတော့စခဲ့တဲ့လူတစ်ယောက်ဖြစ်တယ်လို့မယ်လီသိရယ်ပေါ့နော်မယ်လီသူ့ကြောင့်လဲအနေချင်းတော့ဖတ်မိတဲ့အရာလေးတွေလည်းရှိရပေါ့နော်အဲ့ဒါကြောင့်မလို့ဩလူဆိုတာကတော့ဘသူမဆိုဒီလိုမျိုးအခုလိုကြီးအောင်မြင်သွားတယ်ဆိုတာကအများကြီးနှစ်တွေပေးဆက်ခဲ့ရပြီးတော့သွေးနဲ့ချွေးနဲ့ရင်းခဲ့ရတဲ့ဟာတွေကတော့အများကြီးရှိရပေါ့နော်အဲ့ဒါကြောင့်မလို့တုံညကနေပြီးတော့စတင်တဲ့ခါကျရင်ဘာပြောစိတ်တကြဆရာကြီးတွေ့လာမယ်ဒါမဲ့လည်းမလီတို့အများကြီးစူးစမ်းသွားရင်တော့တနေ့မှအောင်မြင်ခြင်းတွေပျော်ရွှင်ခြင်းတွေဆိုတာကတော့ရှိတယ်ဆိုတော့ကိုမလီသူ့ကိုကြည့်ချင်အဖြစ်လည်းအများကြီးသင်ယူမိရပေါ့နော်အဲ့တော့ကြောင့်မလို့လူငယ်တွေအနေနဲ့လည်းသူ့ကိုကြည့်ပြီးတော့အများကြီးသင်ယူကြရအောင်မလီတို့လေ့လာကြရအောင်ဒီတိုင်းပဲနေမနေပဲနဲ့ပေါ့နော်ကိုနိုင်ငံမှာဖြစ်ပျက်နေတဲ့အရာတွေကိုကြည့်ချင်အဖြစ်လူပုဂ္ဂိုလ်ပဲဖြစ်ဖြစ်အဖွဲ့အစည်းပဲဖြစ်ပါတယ်ပဲဖြစ်ဖြစ်ပေါ့နော်ကိုအနေနဲ့အများကြီးလေးစားပြီးတော့သင်ယူရမိမဲ့အရာတွေဆိုရင်မယ်လီတို့ဟိုမှတ်ထားပြီးတော့သင်ယူဖို့ရင်တော့အများကြီးလိုအပ်တယ်လို့မယ်လီအဲ့လိုမြင်ပါတယ်မယ်လီတို့အားလုံးပဲပေါ့နော်ခုချိန်မှာတော့ခဏလေးတီးခံပြီးတော့အိမ်ထဲမှာပဲနေရအောင်ခဏတာတီးခံခြင်းရပေါ့နော်ရေရှည်အတွက်အများကြီးကောင်းဖို့အတွက်ဖြစ်လာမယ်ဆိုတော့မယ်လီလည်းယုံကြည်တယ်ဒါကြောင့်မလို့ခုချိန်မှာတော့နိုင်ငံတော်ကချမှတ်ထားတဲ့စီကန်းနေတိုင်းပေါ့နော်မယ်လီတို့လိုက်နာပြီးတော့နောက်ဒါကြီးပြီးသွားတဲ့ခါကျရင်အားလုံးပျော်ပျော်ရွှင်ရွှင်နဲ့ပြန်ပြီးတော့တွေ့ရဖို့ကိုလည်းမျှော်လင့်ပါတယ်အားလုံးပဲချမှတ်ရေးယူဆိုင်ကြပါလို့မယ်လီတို့အနေနဲ့လည်းအများကြီးယူဆိုင်ပြီးတော့နေနေပါတယ်လို့မယ်လီတို့တာမင်းယောက်လည်းကြမ်းကြမ်းမှာရှိနေပါတယ်လို့နောက်ဒါကြီးပြီးသွားရင်အားလုံးနဲ့ပြန်တွေ့ကြပါမယ်ကျေးဇူးများတင်ပါတယ်